မချစ်တတ်သေးတော့သူမနှလုံးသားရဲ့သူမအတွင်ပြင်လေးရဲ့အဆအဆအရာရာတိတ်ကိုလှပနေခဲ့တာအချစ်ကဘာလဲမသိဘယ်လိုချစ်ရမလဲမသိအချစ်ရဲ့အစာလှပခြင်းကလို့တီးခဲ့ရတဲ့နှလုံးသားရဲ့နူးညံ့ခြင်းမာကြောခြင်းတွေကိုတီးသက်ခါစငယ်ရွယ်စဉ်အခါမတော်မသင့်မပြုတ်ရတဲ့တော့အပြုတ်အမူအပျော်လေးတွေကြားနှလုံးသားလေးကအချစ်ဟုခေါ်တော့အရက်တို့ကျွေးလင်းစပြုတ်ခဲ့ရပြီသူမရေပြုံးပျော်ခဲ့ရသမျှဒီအချစ်နဲ့တွေ့မှငိုကြွေးဘူးတော့တယ်ပင်ပန်းရတာပေါ့နာကျင်မှုဆိုတာဘယ်လိုလဲသိရပြီချစ်တတ်ခြင်းမချစ်တတ်ခြင်းလည်းသိရပြီအချိန်ကြာလာတဲ့နဲ့အမျှအချစ်ကိုရှောင်ရန်အတိတရားတွေနဲ့ဖြည်းဖြည်းချင်းလက်လျှော့လာပြီတိတ်ချစ်တတ်ခဲ့ဘူးတော့တိတ်နာကျင်ဘူးခဲ့ရတာပေါ့ဒါကိုလေးလေးနက်နက်နဲ့နှက်ဆိုင်စွာခံစားမှုသူတူဖြစ်တော့ကြောင့်တည့်ရွက်လေးပဲလှုပ်လှုပ်တည့်ရွက်ကြီးပဲလှုပ်ခတ်ပါစေရှင်မခုံတက်တာထက်ကိုအများကြီးပိုနေပြီရင်ချက်တွေဖြစ်စေမရင်ချက်တွေဖြစ်စေအချစ်နဲ့ပတ်သက်ရင်ဘယ်ဘဝရောက်ရောက်ရှောင်ခြင်းမီကိုအချစ်နဲ့ထိုက်တန်သူလဲမမျောတော့သလိုထိုက်တန်စွာပေးဆက်မိသူပေါ်လာလျင်လဲသူမမလိုချင်တော့တဲ့အထိနာကျင်ခဲ့ပြီးလက်လွတ်ဆွန်းလွတ်တက်ခဲ့ပြီးတော်ပါပြီအချစ်နဲ့ပတ်သက်လျင်ဘာနဲ့ပဲချစ်ချက်အတန်ထွက်သူငီနေလျင်ကာယံငီနေတဲ့အထိကိုနာကြည့်နေပါပြီချစ်လို့ဖြစ်စေမချစ်လို့ဖြစ်စေဘလို့အကြောင်းကြောင့်ဖြစ်စေပတ်သက်ဘူးဓမြလူသားအလုံးကိုကျေးဇူးတင်ပါသည်ကြုံဆုံခဲ့သမျှဘာကြောင့်ဖြစ်စေငါတို့ဒီဘဝဒီမြပါပဲကြည်အေးသွားစေချင်ပါတယ်ချစ်သက်သူတို့အတွက်အကြိမ်ကြိမ်နာကျင်လဲသမျှအခါခါထပ်ဖြစ်ရန်အတွက်ဘယ်လက်တစုံကိုများမပတ်သက်မသွဲတော့ပါဘူးနာကျင်တာထက်ကိုနှက်ဆိုင်တဲ့စကားတွေရှိသေးရင်အထက်ကိုပို့ပြီးပြောချင်ပါတယ်တေလူမတက်ဆိုတာထက်ပိုနာကျင်ရပါတယ်ဖော်ပြမတက်အောင်ချစ်ခဲ့လို့ဖော်မပြတတ်အောင်နာကြည့်ခဲ့ရပါတယ်ပြောစရာတွေကတိတ်ကိုများတယ်တနေ့ကိုရေးစရာတွေကအချိန်တိုင်းတွေးနေခဲ့တာအလုပ်တွေလုပ်နေပေမဲ့လည်းအတွေးတွေထဲရေးနေခဲ့တာကဘာနဲ့တောင်မဆန့်ဘူးရေးစရာတွေကရှိသမျှကဘာတွေအားလုံးထက်ကိုများနေတာပြောပြမတတ်အောင်ကိုပြည့်နှက်နေခဲ့တာတော်ပါပြီဒီညဒီလောက်ပါပဲ